Hey, alo mẹ, em là báo nè, bây giờ nhà bà thì không nhá. Thì thực ra đó, cho nói, tên anh được tâm lý liên bê thả rào, cho nó, thì bây giờ bà mẹ. Cô ý về đá khả nhu, ưu lê về đá khả nhu vậy, nó. Nó rồi, nuôi số đẹp trên này hữu, em bên đây cho cháu lại trên này hữu, cho nó đi bây giờ bà mẹ. Cho nó rồi, cho nó tìm mẹ style đó, cho nó rồi. 60 guitar pop เนาะ S style เนี่ยตีบ่มาครับเนี่ย60 guitar pop เนาะ S style เนี่ยจะตีเปียวมาเออต่อไปโอเคเปียวจะมาตรวจครับจะเรา60 guitar pop style เนี่ยตีเปียวมาตมี้เนี่ยคีย์บอร์ดส่วน403มาส่วนเนาะจะเรา003โดยจะทํามาเลยยามาฮามาส่วนเนาะดิเนาะป้อนร็อกกรูเดียซีซงหน้าเลยมาจะเรา003ထနေเนาะ60 guitar pose style လေးပါပါတယ်เนาะဒါမှမဟုတ်လဲအဲ့ဒါမတွေ့လဲကျွန်တော်တို့ rumba တော့เนาะ begin တော့နဲ့ဒီလိုလဲရပါတယ်ကျွန်တော်တို့ ballroom group ထဲမှာရှိတတ်တယ် latin group ထဲမှာလဲရှိတတ်ပါတယ်ခင်ဗျာ60 guitar ပေါ့မတွေ့မရှိခင်ပေါ့เนาะ casio ညီကုံမောင်မောင်များကတော့ကျွန်တော်တို့ ballroom တို့ latin တို့အဲ့လို group ထဲမှာရှာပေးပါကျွန်တော်တို့ရှေ့မှာ pop and rock group ထဲမှာကျွန်တော်တို့casio မှာဆိုတော့ rhythm လို့ခေါ်တာပေါ့เนาะကျွန်တော်တို့ yamaha မှာဆိုတော့ style လို့ခေါ်ပါတယ်เนาะဒီဘက်ကဘယ်က drum style ကိုပြောတာဖြစ်ပါတယ်ကဲအဲ့တော့စကားပြောတာများသွားပြီစလိုက်မယ်เนาะ okay အဲ့တော့တဲ့ကျွန်တော်တို့အရင်ဆုံးတီးဖို့တည်းအရင်ဆုံးချိန်ရမယ်ကျွန်တော်တို့အဲ့တော့ 60 guitar pose style ကိုပြလိုက်ပြီ do ti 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 tat ti tat ti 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 tat ti tat เนาะ do tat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  အထက်ဆိုတော့ do တုံညာ8ဆိုတော့အဲ့တော့မှကျွန်တော်ရှင်းပါလေရှင်းပြခဲ့ဘူးတဲ့ b ဆိုတာ bass drum 8ဆိုတာ snare ပေါ့ထပ်လို့ပြင်းเนาะအဲ့တော့တုံညာ8ဆိုတော့ဒါတချောင်းတားတော့ကိုးပါเนาะဒါလည်းရှင်းပါကျွန်တော်တို့ကြည့်အောင်ရှင်းခဲ့ပြီးသားဖြစ်တယ် okay intro ဒီကြေရာတန်ဖြစ်တယ် okay ကျွန်တော်တို့အဲ့ဒီမှာဥပေတာခင်ညောယောက်ျားလေးဆိုတော့ကျွန်တော်တို့သူက a key a key ဆိုတော့ကျွန်တော်တို့ signal လေးမှာဖြစ်ခဲ့တော့ကြောင့်ဥပေတာခင်ညောကီးကိုရောက်ချင်တော့ဒီမှာ0 transpose က -1 -2 -3 ပေါ့เนาะ -3 ဆိုရင်ကျွန်တော်တို့ over တခင်ကြီးကိုရောက်သွားမယ်။အဲကျွန်တော် AG ကိုရွှေ့ပြီးသားဖြစ်ပါတယ် transpose ကျွန်တော်ယောက်ျားလေးဆိုတော့ကျွန်တော် AG ကိုရွှေ့ပြီးတော့ကျွန်တော်ချက်ဆိုပါမယ်။သဘောပြတာပေါ့เนาะ။အဲတော့အကယ်၍မဲ့ကျွန်တော်အခုမေးထားတာကျွန်တော်တနန်းဆိုတမီးလေးဖြစ်နေတဲ့အတွက်ကြောင့်အဲတော့တမီးတို့ကြတော့ဒီယောက်ျားလေးကြီးနဲ့အဆင်မပြေနိုင်ဘူး။အဲတော့ကျွန်တော်ရွှေ့ပြရမယ်ကျွန်တော်တို့ A ဆိုတော့ E ပေါ့နော်ကျွန်တော်တို့ဒါဒိုဆိုဒိုရေမီဖာဆိုဆိုတော့ဒိုရေမီဖာဆိုဆိုအဲ့ဒီတော့ကျွန်တော်တို့က A ကြီးရဲ့ဒိုရေမီဖာဆိုတွက်လိုက်ရင်ကျွန်တော်တို့ကဒိုဖာဒိုဆိုဆိုဖြစ်တဲ့တော့ကြောင့်ကျွန်တော်တို့ကမိတ်ကလေးကြီးက O9 E M9 တော့ D လောက်ပေါ့နော်အဲ့တော့ကျွန်တော်တို့က A နဲ့တွက်ရမှာလေနော်အဲ့တော့ဥပဒေခင်ရကြီးကကျွန်တော်ပြန်ချိန်ရမှာဖြစ်တယ်နော်ဒိုရေမီဖာဆိုဒိုဖာဒိုဆိုအဲ့ဒီတော့ကျွန်တော်တို့က O9 E online d ပေါ့ e ကိုဆွဲခြင်းဒီမှာ0ဆိုတော့ +1 +2 +3 +4 +4 တော့ထိုင်လိုက်ရတယ်သို့မဟုတ် mono ဆိုရင်တော့ +1 sorry 0 +1 +2 ဆိုတော့ +2 တော့လဲဆိုရင်ဆိုပေါ့เนาะတမီးလေးဒါတမီးလေးအဆင်ပြေကီးနဲ့ဆိုပါ okay အဲ့မထူပါဘူးကျွန်တော် d ပေါ့เนาะကျွန်တော်လောက်မလဲ c နဲ့ပဲa နဲ့ပြလိုက်မယ်เนาะကျွန်တော်ယောက်ျားလေးဖြစ်နေတယ်ကြာ a နဲ့ပြလိုက်တော့ပေါ့เนาะ tt နဲ့ c ပေါ့เนาะ okay အဲ့တော့60 guitar box ขอပြီးပြီကျွန်တော် ACM B ကိုဖွင့်မယ် tempo က69တဲ့เนาะโอเค guitar ကတော့ရှိပြီးသား guitar တန်အောင်ကြိုက်တဲ့တန်သုံးပေါ့เนาะဒီတန်လေးကခုနကကျွန်တော်ဆက်တာသူတို့အရင်ကဆက်ပြီးသား wonder set တွေနဲ့တန်လေးလှတော့ကျွန်တော် YouTube တွေချက်ပါတယ်โอเคအဲ့တော့ကျွန်တော်ရှင်းရလဲနည်းနည်းတော့ကြာနေတော့ကျွန်တော်တူတူလေးတီးပြမယ်เนาะတောင်းအောင်ကြည့်ပါโซ่ทวนหรือว่า
โอเคจรเราจรเราอันนี้อีกทีมาเปียเราเนาะโอเคเออจรเราอะกูโหบ่เนาะชุบตัวมาซะโหลจรเราซันเนี่ยอะไรเนี่ยเว้ยจรเราก็ดิโออีกทีมั้ยพี่จรเราลงเลียวจรตั้วดิเปียมั้ยเนาะตะเกเรดอลลี่บาเว้ยเนาะจรเราคุยบาไอ้นุที่โหจรเราป้ายไหนเนี่ยจรเราดาริอ่ะอีซี้ขึ้นตัวมาบ่าโอเคเออจรเราก็ดิอีกทีเปียมั้ยก็ดิอ่ะ ဒီအဖေဒီအဖေကြီးဆိုတော့ဒီဂျီဘီဒီဂျီဘီစီရတီဗီဒါတို့တခုကြော်တို့ဒီမိုင်းနာတခုကြော်အီမိုင်းနာအီဂျီဘီအီဂျီဘီအဲ့ဒါအီမိုင်းနာလို့ခေါ်ပါတယ်โอเคဒီမိုင်းနာခုနပြောပြီးသားဒီအဖေပြီးရင်ဂျီစီအီမိုင်းနာတစ်ချက်ပါအောင်အီမိုင်းနာဆိုတော့စီအီအေစီအီအေကိုကြိုက်တဲ့ပုံစံရှုပ်တီးပါအီအေစီလေးရရပဲအေစီအီလေးရရပဲကိုလက်တက်တဲ့ကိုတန်အောင်တီးပါခင်ဗျာပြောတာမဟုတ်ဘူးเนาะဒါဆိုကော့
ကျွန်တော်နှလုံးတွဲတည်တာဘာလဲဆိုတော့ဒါဒီကျွန်တော်ရဲ့ရှေ့ရတင်ကန်းလာမတည်ခဲ့ဘူးတဲ့ double nose နော်အဲ့တော့ double nose တင်ကန်းလာကိုကျွန်တော်တို့ကជីညက်နေတဲ့ကျောင်းသားများကတော့ကျွန်တော်လို harmony တည်ရင်လည်းခက်ခဲမှာမဟုတ်ပါဘူးအဲ့လိုမကျင်းခဲ့ရင်တော့ harmony တည်ရတာအရင်ခက်ခဲနေပါလိမ့်မယ်အဲ့တော့ရိုးရိုးပဲတည်ပေါ့နော် 1 so mi fa so do miအဲ့လိုဒီမှာကိုကြိုက်လို့ကိုကြိုက်လို့လက်ကိုဆင်ပါနော်ဒါလိုဒါလိုပြီးလေရတယ်ဒါပေါ့လေနော်ဆိုမလက်ခလဲနော်1 so mi fa နမထိုးပြီး so do mi ကျွန်တော်အခုတော့ချွင်းချက်နေလဲဒီနေရာကို middle ယူလိုက်တယ် middle ယူတော့ဒီမှာအနည်းငယ်တိတ်မပါရဲ့အတွက်ကြောင့်ကျွန်တော်ဒီနေရာဒီလိုအဆင်ပြေတယ်နော်တပတ်ကြာလဲကျွန်တော်ကင်မရာမလောက်ပါဆိုလို့နော်ကင်မရာမှင့်လို့လဲရတယ်ကီးဘုတ်ကိုနှင့်လို့လဲရပါတယ်သို့သော်လဲကျွန်တော်အဲ့လိုတွေမလုပ်တော့ဘူးနော်นี่ก็ไปย้ายได้แล้วโอเคแล้วโหบ่รู้ห่มแลโหပြောในเนี่ยมาอเมียนนี่อายใหญ่สิแล้วเนาะอเมียนนี่อายใหญ่สิแล้วจ้ะโหပြောแม่หาเลยจ้ะโจยลงมาปิดเซ็นท่าဖြစ်တယ်ဟလားแคมเรามาหลอกတော့လို့ပြောလို့ရှင်แคมเราเอาမြင့်လိုက်ပါလားလို့ဟဲ့ကျွန်တော်ပြောแม่ပြောได้ခံရတယ်ဗောနပြောได้တွေ့ရှိတယ်ဟုတ်ပြီแคมเราမြင့်လိုက်ရင်ကျွန်တော်တို့ file audit လုံးမြင်ရမယ်သို့တော်လဲကျွန်တော်ဒီ keyboard ခလုံးလေးတိတိလေးပဲမြင်ရတော့ကျွန်တော်တို့ဟိုကြည့်ရတာလေကျွန်တော်တန်တန်းသားကြည့်ရတာဝေးနေတာဆင်မပြေဘူးလေနော်အဲ့တော့အဲ့လိုလိုလေးဖြစ်ပါတယ်မိကြပဲနော်ကိုတီးတဲ့နေရာလေးပဲကွက်ရိုက်ပြသွားဖြစ်ပါတယ်အဲ့တော့အများကြီးပြေးလို့လည်းဆွဲပြေးဘူးလေနော်ဒီနေရာမှာကျွန်တော်တို့ဒိုလေးကက်ပြီးတော့မှပြချင်းတာဖြစ်ပါတယ်အခုဒီတော့ထပ်ကလိုက်ရင်ပို့ပြီးတော့နေပြီးတော့ပို့ပြီးတော့ရှင်းသွားတာပေါ့နော်โอเค1 so mi fa လောက်ထုတ်လိုက်ပြီ so do mi re re do tiFa re mi fa so fa re Fa re mi fa so ti re do cha cha ti do ti cha cha la ti la so la ti re do do ti la so fa mi do ti la so fa mi အဲ့တော့အမှပြောစရာရှိတယ်သုံးလေးရဟိုဘက်မှာပို့နေတယ်လို့တချို့ကပြောကြတယ်အမှန်တော့ကျွန်တော်တို့ကြည့်ရတာအဆင်ပြေအောင်တော့ရေးထားခြင်းဖြစ်တယ်အဲ့ဒီသုံးလေးရအမှန်တော့ဘယ်ရောက်သွားလဲနောက်က A byte ရဲ့
အောက်က C 3-3ဆိုတဲ့နေရာရဲ့ first B ကိုရောက်သွားတာဖြစ်ပါတယ်။အဲ့3လေးကမှတော့ first B မှာရှိရမယ်။သို့တော်လည်းအောက်မှာသွားရေးထားလို့ရှိရင်ရုတ်တရက်ကြီးတဲ့အမှာအတိအမှားနဲ့မမြင်ပါဆိုလို့နော်ဆရာကိုမမော်ဆိုကအပေါ်မှာတင်ရေးပေးထားဖြစ်ပါတယ်။မြင်တာအောင်ဒရရတိလေးပါကွာလို့ပြောတော့မြင်တာအောင်ပြထားတာပြထားချင်တာဖြစ်ပါတယ်။ကျွန်တော်တို့ဆိုလည်းအဲ့လိုပဲရေးပါတယ်။အော်အဲ့3လေးကပုံနေတာမဟုတ်ပါဘူးเนาะအဲ့ဒါလေးကိုနားလည်သိချင်းလို့ပါเนาะတော်တော်များများအဲ့မိခွန်းနေမိလို့ကျွန်တော် notes ဖတ်နေချိန်မှာကျွန်တော်ရှင်းပြဖို့ပါတယ်ဟမ် 1 ဒိုတီလာဆိုဖာเนาะလာဆိုလာတီရေတိုဒိုတီလာဆိုဖာမီချက်ဆိုလာမီဆိုချက်ချက်ချက်ဒိုတီရေတိုတီတီဒိုလာတီဆိုဖာsorry ti ti do la ti sofa sofa နော်အဲ့တော့ကျွန်တော်တို့ကအမှန်တော့လေဟိုတချင်းဆိုရလို့ပါရင်လုံးောက်ကြီးကြီးစရာမလိုဘူးဗျကျွန်တော်တို့စင်ပေါ်ကလည်းလုံးဝမတီးပါဘူးနော်မြန်မာပြန်ဆိုတော့လိုက်တီးတယ်ကျွန်တော်ဒီလိုခစ်ပေါ်တွေလုံးဝလိုက်မတီးပါဘူးအမှန်တော့ကျွန်တော်တို့ကကော့လေးကြိုင်ပြီးတော့တချင်းဆိုတဲ့အရင်ကိုအဆင်ပြေပါတယ်သို့တော်လည်းကျွန်တော်တို့ကအဲတချို့သောတင်တန်းသားတော်တော်များများကတော့အဲ့လိုသချင်းလုံးောက်တီးရမှာပဲကျွန်တော်တို့ကြည်နတ်တာကိုသချင်းလုံးောက်တီးကျင်တယ်ပေါ့နော်အဲ့တော့သချင်းလုံးောက်ကိုတီးရမှာကျွန်တော်တို့ကြည်နတ်မဲ့ညီကိုမောင်မောင်များကတော့လုံးောက်တီးပါလို့နော်တော့မို့လဲကျွန်တော်တို့ကော်လိပ်ကန်ပြီးသချင်းဆိုပါကျွန်တော်နော်ကော်လိပ်ကန်သချင်းဆိုတော့ကျွန်တော်ခုမှဆိုးပြခဲ့ပြီးသားဖြစ်တယ်တပတ်ကလည်းစီကောတပတ်ကစီကောသာသာလေးတီးသွားတယ်မဲဘာမှအုံစားတဲ့အကြောင်းမရှိဘူးပေါ့နော်အဲ့တော့ပေါ့ပါကော့ကန်ပြီးတော့သချင်းဆိုလို့လည်းရပါတယ်နှွေရောက်ပြီလေเจเจเปโอรุอลาจินเลเพียงเลยูเลเวเมวารีไตปาริเยอลาจินใจนี้ตะโลเวจรตะไม่ก้าวหน้าเราขอละบ่โอเคลงกอกไปเปลี่ยนดีกว่าละเนาะลงกอกดีจินในจีโกมานมามาเนี่ยอะเนาะ1เราชื่อมีย้ายจ๋าละเนาะ1 2 2 3 ละโซฟามีฉะโซลามีโซฉะတို့တီလာဆိုဖာမီကျွန်တော်လိုတည်တယ်နော်ကျွန်တော်တို့ဒီမှာလည်းမဟုတ်ပါဘူးကိုလက်တန်းတို့တီးပါနော်ပြဿနာတော့မရှိဘူးနော်အဓိကလက်တချောင်းကိုနှခါမသုံးဖို့ပဲလက်တချောင်းကိုနှခါမသုံးဖို့ပါခင်ဗျာ1တို့တီလာဆိုဖာမီချက်ဆိုလာမီဆို2 3 4တို့တီရေတို့တီတီတို့လာတီဆိုဖာ2 3 4ti do ti la so mi fa la so la re 2 3 4 e fa ti ti အော်အရေအဖာအဒီအဒီဆိုတော့ဗာလဲ1 2 3 4 1ကိုကျွန်တော်တို့1 2 3 4ဖျောက်ပြီးတော့မှအန်နေဝင်တည်သွားတာဗောအရေအဖာအဒီအဒီတို့အောက်ကဒိုတီလာဆိုဖာမီကတမင်တကာပူရေးထားတာမဟုတ်ဘူးဂစ်တာဖေးဖြစ်ပါတယ်လာကြည့်ပြိုင်နေသလိုပဲဒိုတီလာဆိုဖာမီဒါကိတာသမားဝင်လာပြီနော်တီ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 ဟာမိုနီတီလေးရအောင်နော်အဲ့လိုရပါလေလွတ်သွားတာနော်အဲ့လိုရပါယိုဒန်မနိုင်တော့ယိုအတီပါဖုံစုံကျွမ်းဆူဆူလာမီ1မီရတဲ့ဘက်ကြာသွား1ပြီကြာသွားတယ်နော်မီချက်ဆူဆူလာမီဆို2 3 4မီရဲ့ဒိုရဲ့တီတီဒိုလာတီဆိုဖာ2 3 4ရေမီဖာရေမီဆိုရဲfa re mi so re re mi re mi fa re fa la re ကျွန်တော်ထင်တာကတော့လေမီဆိုလို့မထင်ဘူးပေါ့เนาะကျွန်တော်ဆရာကိုဟိုညင်းတာတော့မဟုတ်ပါဘူး re mi fa re fa la re in bo lai su ngo jin du ကျွန်တော်အဲ့လိုထင်တယ်ပေါ့เนาะဒီထဲမှာ re mi fa re mi so ဖြစ်နေเนาะ re mi fa re mi so re ကျွန်တော် fa la လို့ထင်နေတယ် re mi fa re fa la re 2 3 4 re mi fa re fa la re 2 3 4 re do ti ti do 2 3 4 mi re so so do ti la
re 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 pa mi re mi re so mi re do mi do ti la la ti do la ti do re re do ti ti do do ti la so fa mi cha so la mi so da bai pyan la bi a lo sa da do ma tu ta sa ni a long a tu tu bai no a lo so lo wa le ကျွန်တော်တို့ဆိုလာမီဆိုမိရီဒိုရဲဒီဒီလိုလာဒီဆိုပါရေမီဖာရေမီဆိုရေရေမီဖာရေဖာလာရေရေမီဖာရေမီဆိုပဲဆရာကြီးထားရနော်မီဆိုပဲဖြိုးဖို့တော့များပါတယ်ရေဒိုဒီဒီဒိုဆိုင်းကောင်းမယ်ဆိုင်းကောင်းပြီးကျွန်တော်တို့ကိုတာနဲ့အောက်ကိုဆင်မယ်အင်ထရိုနဲ့ဖိုင်းမယ်โอเคဒါလောက်ဆိုရင်တော့နားလည်မယ်ကျွန်တော်ညွှန်လင်းပါမယ်ကျွန်တော်တို့တကယ်တည်ရင်ကျွန်တော်တကယ်ရင်ကျွန်တော်တကယ်တည်ရင် chorus ကို string တည်မယ်intro တော့ clean guitar နဲ့ ਧੀ မယ် clean guitar နဲ့ ਧੀ မယ်เนาะ clean guitar နဲ့ ਧੀ ပြီးတော့မှတရှင်းဆိုတဲ့ခါမှာလဲကျွန်တော် chord လေးတွေလိုလေးကျွန်တော် light gain နေမှာဖြစ်တယ်ပြီးမှ chorus ပဲကြာရင် string လေးနဲ့ပံ့ပိုးပေးမယ်ဒါ keyboard သမားတော်တော်များလဲအဲ့လိုပဲတည်ကြတာများပါတယ် okay ဒါလောက်ဆိုတော့နားလဲမလို့ကျွန်တော်ပြောလိုက်ပါတယ်အားလုံးပဲကြမ်းမှာချမ်းသာရှင်နိုင်ချမ်းမြေကြပါစေ regular limit တည်ရပါတည်ရကြပါစေခင်ဗျာ D ကွာ D ရဲ့ F ရဲ့ A ရဲ့เนาะ okay အားလုံးပဲကြမ်းမှာချမ်းသာရှင်နိုင်ချမ်းမြေကြပါစေခင်ဗျာ